ချစ်ရှုနေကြတဲ့ပရိသတ်တရားလုံးပဲမင်္ဂလာပါရှင်။အခုတင်ဆက်ပေးမယ့်အစီအစဉ်ကတော့မင်းသမားရဲ့ weekly sport အစီအစဉ်ပဲဖြစ်ပါတယ်။ဒီစီစဉ်မှာတော့တပတ်တွင်းအားကစားလောကရဲ့ထူးခြားတဲ့သတင်းအကြောင်းအရာတွေကိုစူးစီးတင်ဆက်ပေးသွားမှာပါ။ရှုစားလိုက်ကြရအောင်ပါရှင်။FIFA ကဘောလုံးပြက်ကြိမ်နဲ့ပတ်သက်ပြီးမကျေနပ်တဲ့အပွဲစည်းတွေကိုဆွေးနွေးဖို့ကန့်လှန့်ခဲ့ပါတယ်။ပြက်ကြိမ်မှာထည့်သွင်းထားတဲ့ game အရေအတွက်နဲ့ကစားသမားတွေအပေါ်တက်ရောက်မှုတွေကြီးထွားလာပြီးတဲ့နောက်အခုလိုဖြစ်ပေါ်လာတာပါ။ FIFA ကဘောလုံးပြက်ကြိမ်ကိုချင်းချောက်တဲ့သူတွေနဲ့ဆွေးနွေးရတာပျော်တယ်လို့ပြောပါတယ်ရှင်။ FIFA ဟာဘောလုံးပြက်ကြိမ်နဲ့ပတ်သက်ပြီးမကျေနပ်တဲ့အပွဲစည်းတွေကိုဆွေးနွေးရန်ကန့်လှန့်ထားတယ်လို့သိရပါတယ်။နိုင်ငံပေါင်း33နိုင်ငံမှလိဂ်39ခုကိုကစားပြုတဲ့ဥရောပလိနဲ့ကမ္ဘာကစားသမားများတမိတ်က free product ဟာ FIFA ရဲ့လွှမ်းမိုးမှုကိုအလွဲသုံးစားလုပ်ခြင်းဆိုတဲ့လိုရက်ကိုပြီးခဲ့တဲ့အပတ်ကကြေညာခဲ့ပါတယ်။ Premier League အပါအဝင် League ပေါင်း46ခုပါဝင်တဲ့ကမ္ဘာလိများအသင်းက FIFA ဟာလာမယ့်ရာသီကုန်မှာအသင်း32သင်း Club ကမ္ဘာဖလားကိုလက်ခံကျင်းပဖို့စီစဉ်နေပါကဥပဒေလမ်းကြောင်းအတိုင်းတွားနိုင်မယ်လို့မေလမှာပြောကြားခဲ့ပါတယ်။ပြက်ကြိမ်မှာထည့်သွင်းထားတဲ့ game အရေးအတွက်နဲ့ကစားသမားတွေအပေါ်တည်ရောက်မှုတွေကြီးထွားလာပြီးနောက်ပိုင်းအခုလိုဖြစ်ပေါ်လာတာပါ FIFA ပြောရေးဆိုခွင့်ရှိသူတို့က2024မေလအတွင်းမှာစားတဆောင်ကိုအကြောင်းပြန်ကြားခြင်းမရှိတဲ့အတွက်ကမ္ဘာလိအသင်းနဲ့ Freeport နဲ့တွေ့ဆုံဆွေးနွေးဖို့ FIFA ကထပ်လောင်းဖိတ်ကြားလိုက်ပါတယ်လို့ပြောပါတယ်ဥပဒေအကြောင်းအရအရေးယူမဲ့ချိန်ချောက်မှုထက်ဘောလုံးအတွက်ပိုအကျိုးစိတ်စိတ်မဲ့နေလန်းရှိတယ်လို့ FIFA ကယုံကြည်ပြီးဆွေးနွေးမှုမှာပါဝင်ဖို့ကမ်းလှမ်းချက်ကစပွဲပေါ်မှာရှိနေပါသေးတယ်လို့လည်းဆိုပါတယ် FIFA ကဘောလုံးပြကြရင်ကိုချင်းချောက်သူတွေနဲ့ဆွေးနွေးရတာဟာပျော်တယ်လို့ပြောပါတယ် FIFA ဟာကစားသမားတွေကိုအကာအကွယ်ပေးခြင်းအပါအဝင်ကမ္ဘာဘောလုံးလောကရဲ့အလုံးစုံအကျိုးစိတ်ပွားကိုထိန်းငိတ်ပေးပြီးကမ္ဘာတဝန်းမှာရှိတဲ့ game အတွက်အကောင်းဆုံးဖြစ်အောင်အမြဲစူးစမ်းနေကြောင်းသိရပါတယ်ခင်ဗျာFIFA Delphia မှာရှိတဲ့ Mohamed Salah နဲ့ Fabio Carvalho ရဲ့ twin goal တွေရဲ့ Premier League ပြိုင်ဘက် Arsenal ကို2-2နဲ့အနိုင်ရရှိထားပါတယ်။ Salah က73မိနစ်မှာ goal သွင်းပြီး34မိနစ်မှာ Carvalho ရဲ့အဆုံးဖြတ်က Arsenal ရဲ့ Kai Havertz ကစိတ်လှုပ်ရှားစရာကောင်းတဲ့ပထမပိုင်းပြီးချိန်မိနစ်40မှာအနီးကပ်ကန်ချက်မထုတ်ခင်မှာကောင်းမွန်တဲ့ Liverpool အပြောင်းအရွှေ့ကိုဖျက်တင်ခဲ့ပါတယ်ရှင်။ Fabio Carvalho ရဲ့ twin goal တွေနဲ့Premier League ပြိုင်ဘက် Arsenal ကို 2-2 နဲ့အနိုင်ရရှိထားပါတယ်။ Salah က73မိနစ်မှာ goal သွင်းပြီး34မိနစ်မှာ Carvalho ရဲ့အဆုံးဖြတ်က Arsenal ရဲ့ Kai Havertz ကစိတ်လှုပ်ရှားစရာကောင်းတဲ့ပထမပိုင်းပြီးချိန်မိနစ်40မှာအနီးကပ်ကန်ချက်မထုတ်ခင်မှာကောင်းမွန်တဲ့ Liverpool အပြောင်းအရွှေ့ကိုဖျက်တင်ခဲ့ပါတယ်။နှစ်သင်းစလုံးဟာချစ်ကြည်ရေးခြေစမ်းပွဲရဲ့ဒုတိယပိုင်းအစမှာလင်ကုန်းဗန်ဒိုင်းရေးကွင်းမှာစံနှုန်းကျဆင်းသွားပြီးတော့ဘောလုံးပွဲတစ်ပွဲအတွက်ပရိသတ်ပေါင်း 69,669 ယောက်ရှိတဲ့ကွင်းမှာစံချိန်တင်ခဲ့ပါတယ်။ Liverpool ဟာသူတို့ရဲ့ဂျာတီဂျိုခြေစမ်းပွဲအဖြစ်ကိုလံဘီယာမှာ Manchester United အသင်းနဲ့စနေနေ့မှာကစားရမှာဖြစ်ပါတယ်။အာဇနန်အသင်းဟာဗိုလ်ဒဟုနစ်ပွဲစဉ်အပြီးမှာအိမ်ကွင်းကိုတိုက်ရိုက်ရောက်ရှိလာခဲ့ကြပြီးတော့ Emirates ကွင်းမှာ Bayer Leverkusen နဲ့ Lyon အသင်းတို့ကခြေစမ်းပွဲအဖြစ်ကစားမှာဖြစ်ပါရဲ့ရှင်။ Crystal Palace အသင်းဟာ Marseille အသင်းကတောင်ပံကစားသမား Ismail Assar ကိုပေါင် 12.5 သန်းနဲ့ခေါ်ယူလိုက်ပါတယ်။အသက် 26 နှစ်အရွယ်ရှိပြီးဖြစ်တဲ့ကွင်းလယ်ကစားသမားဟာ9နှစ်စာချုပ်နဲ့ရောက်ရှိလာခဲ့တာဖြစ်ပါတယ်။စီနီဂေါအသင်းအတွက်64ပွဲကစားပြီးတော့73ဂိုးသွင်းယူပေးထားတဲ့ဆာဟာ2021မှာ Africa Cup of Nations ရရှိခဲ့ပြီးကမ္ဘာဖလားနှစ်ကြိမ်မှာပါဝင်ကစားပေးထားပါရဲ့ရှင်။ Crystal Palace အသင်းက Marseille အသင်းမှတောင်ပံကစားသမား Ismail Assar ကိုပေါင် 12.5 သန်းနဲ့ခေါ်ယူလိုက်ပါတယ်။အသက်26နှစ်အရွယ်ရှိပြီဖြစ်တဲ့ကွင်းလယ်ကစားသမားဟာ9နှစ်စာချုပ်နဲ့ရောက်ရှိလာခဲ့တာဖြစ်ပါတယ်။နေပြတဲ့အားကစား Director ကိုကြေညာတင်ပါတယ်။သူတို့ရဲ့ project အကြောင်းပြောပြခဲ့ပြီးဒါဟာကောင်းမွန်တဲ့ project တစ်ခုလို့ပဲလက်ခံခဲ့ပါတယ်လို့ဆာကပြောကြားခဲ့ပါတယ်။ကျွန်တော်ကအသင်းနဲ့ပရိသတ်တွေအတွက်ရောကွင်းထဲမှာရောကွင်းပြင်ပမှာပါပြင်းပြင်းထန်ထန်စူးစမ်းသွားမှာပါ။ဆာဟာပြီးခဲ့တဲ့နှစ်ကဇူလိုင်လမှာ Watford ကနေ Marseille တို့ပြောင်းရွှေ့ခြင်းနဲ့ပြောင်းရွှေ့လာခဲ့တာပါ။အဆိုပါတိုက်စစ်မှုဟာ Watford မှာနေထိုင်စဉ်133ပွဲကစားထားပြီးတော့34ဂိုးသွင်းယူပြီးပြီးခဲ့တဲ့ရာသီကမာစီအတွက်ပြိုင်ပွဲအရရမှာ9ဂိုးနဲ့ဂိုးဖန်သိမ်းမှု6ကြိမ်ပြုလုပ်ခဲ့ပါတယ်။ဆီနီဂေါအသင်းအတွက်64ပွဲကစားထားက13ဂိုးသွင်းယူပြီးထားတဲ့ဆာဟာ2023ခုနှစ်မှာ Africa Cup of Nation ရရှိခဲ့ပြီးကမ္ဘာဖလားနှစ်ကြိမ်မှာပါဝင်ကစားပေးထားပါတယ်။ Watford မှာကစားတော့က Premier League ကိုတည်တယ်။
်အင်္ဂလာမှာနေတယ်ဆိုတာသိတယ်ပြီးခဲ့တဲ့ရာသီကမာဆယ်လီနဲ့ပွဲတွေနဲ့အများကြီးကစားဖို့တဲ့အတွက်ခရစ်စတယ်ပဲရစ်ကိုပြောင်းဖို့ဆုံးဖြတ်ခဲ့တာကိုကျွန်တော်ပြောပါတယ်လို့အေဂျစ်နီဗျအော်လီဗီယာဂန်စတာကပြောပါတယ်ဝက်ဖော့မှာကစားတော့ကသူ့ကိုတီးခဲ့တယ်အင်္ဂလာမှာနေတယ်ဆိုတာသိတယ်ပြီးခဲ့တဲ့ရာသီကမာဆယ်လီနဲ့ပွဲတွေနဲ့အများကြီးကစားဖို့တဲ့အတွက်ခရစ်စတယ်ပဲရစ်ကိုပြောင်းဖို့ဆုံးဖြတ်ခဲ့တာကိုကျွန်တော်ပြောပါတယ်လို့အေဂျစ်နီဗျအော်လီဗာဂရက်စနာကပြောပါတယ်သူရှိခဲ့တဲ့ကလပ်တိုင်းမှာနေတိုင်ဂိုးရီတွင်းယူနိုင်တယ်ဆိုတာကိုပြသနိုင်ခဲ့ပါတယ်။စီနီဂေါအတွက်နိုင်ငံလေရေးစင်အသင်းမှာလည်းပြသခဲ့ပြီးဖြစ်လို့သူကျွန်တော်တို့အဖွဲ့မှာပါဝင်ခွင့်ရတဲ့အတွက်တကယ်ကိုဝမ်းသာမိပါတယ်လို့သူကပြောပါတယ်။ဘိုင်ယန်မြူနစ်ကိုပြောင်းလာကြတဲ့ကပဲရစ်ဟာမိုက်ကယ်အိုလီဆန်ရဲ့နေရာကိုအစားထိုးဖို့ရှာဖွေနေပါတယ်။အော်လီဆေထွက်ခွာသွားခြင်းမှပေါင်းတန်း90ရရှိခဲ့တဲ့ကလပ်ဟာအခုချိန်ထိနွေရာသီမှာခေါ်ယူမှု3ခုပြုလုပ်ထားပါတယ်။ဆာအပြင်အသက်28နှစ်အရွယ်ဂျပန်ကွန်းလယ်လူဒိုက်ချီကမ်မန်ဒါဟာလီယူမှအပြောင်းရွှေ့ခြင်းနဲ့ရောက်ရှိလာခဲ့ပြီးတော့မော်ရိုကိုအတွက်3ပွဲကစားထားတဲ့ချာရီရတ်ဟာရီယယ်ဘက်တစ်စ်မှပေါင်း14တန်းဖြင့်ခေါ်ယူထားပါတယ်ခင်ဗျာ။လက်စတာစီးတီးအသင်းနီးပြဟောင်းဂရိတ်ရှေ့စပီးယားဟာအသက်60နှစ်အရွယ်မှာကွယ်လွန်သွားပြီဖြစ်တယ်လို့သူ့ရဲ့မိသားစုကပြောပါရယ်ရှေ့စပီးယားဟာ2023ခုနှစ်အောက်တိုဘာလမှာကင်ဆာရောဂါအတွက်ဆေးကုသမှုခံယူနေခဲ့ရတာဖြစ်ပါရယ်လက်စတာစီးတီးအသင်းနီးပြဟောင်းဂရိတ်ရှေ့စပီးယားဟာအသက်60နှစ်အရွယ်မှာကွယ်လွန်သွားပြီဖြစ်တယ်လို့သူ့ရဲ့မိသားစုကပြောပါရယ်ရှေ့စပီးယားဟာ2023ခုနှစ်အောက်တိုဘာလမှာကင်ဆာရောဂါအတွက်ဆေးကုသမှုခံယူနေခဲ့တာပါWestbourne, Hull, Everton, Watford, Aston Villa နဲ့ Northwich မှာလည်းတာဝန်ထမ်းဆောင်ခဲ့ပြီးတော့2016ခုနှစ်မှာအင်္ဂလန်လက်ထောက်နီးပြားအဖြစ်လုပ်ကိုင်ခဲ့ပါတယ်။ Shakespeare ဟာသူ့ရဲ့မိသားစုတွေရှိတဲ့အိမ်မှာငြိမ်းချမ်းစွာကွယ်လွန်သွားပါတယ်လို့ League Manager Association ကတဆင့်သူ့ရဲ့မိသားစုကိုစားထုတ်ပြန်တဲ့ကြေညာချက်မှာဖော်ပြထားပါတယ်။Shakespeare ဟာ 2015-2016 ခုနှစ်အတွင်းမှာ Leicester အသင်းရဲ့ Premier League ဖလားကိုစုခုဖို့အတွက်ဘောလုံးလောကရဲ့အကောင်းဆုံးတွေတဲ့ကတစ်ခုကိုဖန်တီးခဲ့တဲ့ Claudio Ranieri ရဲ့လက်ထောက်ဖြစ်ခဲ့ပါတယ်။ Shakespeare ရဲ့လက်တလောအခမ်းကဏ္ဍက2023ခုနှစ် April လမှာ Fox လက်ထောက်နီးပြအဖြစ်ပါဝင်ခဲ့ပေမဲ့လည်းနောက်လာမှာ Premier League ကတန်ဆင်ပြည်တဲ့နောက်ထွက်ခွာသွားခဲ့ပါတယ်။ကွင်းလန်ကစားသမားအဖြစ်ကစားနေတဲ့အချိန်အတွင်းမှာ Wesley, Shelby Wednesday, West Bromy, Grimsby, Scott Thornby, Telford နဲ့ Hansford တို့အတွက်စွမ်းဆောင်ပေးခဲ့ပါရယ် Shakespeare နဲ့အတူလှုပ်လှုပ်ခဲ့တဲ့ Leicester နီးပြဟောင်း Nigel Prison က Shakespeare နဲ့တွေ့ဖို့သူတိုင်းဟာဒီလိုဆိုးရွားတဲ့သတင်းကိုကြားသိရတဲ့အခါမှာဘလို့ခံစားရမလဲဆိုတာပြောရခက်ပါရယ်သူဟာအံ့ဩစရာကောင်းတဲ့အရေးချင်းရှိတဲ့စိတ်ပိုင်းဆိုင်ရာနားလည်မှုတည်ငြိမ်မှုဟန်ချက်ညီညီနဲ့ရည်စရာကောင်းတဲ့ရည်စရာအကောင်းဆုံးလူတွေတဲ့ကတယောက်ဖြစ်ပြီးမဆိုင်မတော်ပဲကျွန်တော်တငယ်ချင်းကိုခေါ်ခွင့်ရခဲ့ပါတယ်လို့ပြောပါရယ် Shakespeare ဟာ Sam Allardyce ရဲ့တပွဲတည်းတာဝန်ယူခဲ့တဲ့အင်္ဂလန်လက်ထောက်နီးပြဖြစ်ပြီးတော့2016ခုနှစ်စက်တင်ဘာလမှာ Slovakia ကိုတကောစကောမရှိနဲ့အနိုင်ရခဲ့ပါတယ် Fox ရဲ့ထုတ်ပြန်ချက်မှာ Shakespeare ဟာတခြားလူနယ်စုတွေလိုမျိုး Leicester City မှာအမွေနှစ်တခုကိုခြံထားခဲ့တယ်လို့ဆိုပါရယ် Fox ကသူ့ရဲ့ဆုံးရှုံးမှုကိုကျွန်တော်တို့ဝမ်းနဲ့ကြေကွဲရပေမဲ့သူ့ကိုတီးခွင်ရတဲ့သူတွေအားလုံးနဲ့နှစ်ရှည်လများပဲတင်တန်ထက်နေမဲ့စိတ်အားထက်သန်တဲ့စိတ်ဝိညာဉ်နဲ့အထူးဆက်သွယ်မှုကိုမျှဝေပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်လို့လည်းပြောခဲ့ပါရယ် Shakespeare ဟာဝန်ထမ်းတဦးမျှသာမကပဲ Leicester City မိသားစုရဲ့ချစ်ခင်မြတ်နိုးရတဲ့သူဖြစ်ပါရယ်သူ့ရဲ့နှွေးထွေးမှု၊ကျင်နာမှုနဲ့လူတွေအပေါ်စစ်မှန်တဲ့ကျင်နာမှုတွေကသူ့ကိုလူတိုင်းကိုချစ်ခင်စေတယ်လို့သိရပါတယ်ရှင်။ Leader Key ဟာ American ပြည်ထောင်စုရဲ့အကောင်းဆုံး Olympic အမျိုးသမီးဖြစ်လာပါတယ်။ American နိုင်ငံက Leader Key ရေကူးပြိုင်ပွဲမှာတတိယအကြော်ကို9မိနစ်46စက္ကန့်အတွင်းမှာမျိုးသမီးမီတာ400ထပ်ဆင့်ပြိုင်ပွဲမှာငွေတံဆိပ်ရရှိခဲ့ပါတယ်။ဒီတကီကအိုလံပစ်ပြိုင်ပွဲမှာရွှေ၈ခု၊ငွေ၄ခုနဲ့ကြေးတစိပ်တစ်ခုအပါအဝင်စုတစိပ်၃ခုရရှိမှာဖြစ်ပါရယ်ရှင်။ဒီတကီဟာအမေရိကန်ပြည်ထောင်စုရဲ့အကောင်းဆုံးအိုလံပစ်အမျိုးသမီးဖြစ်လာပြီးပြင်သစ်ကလီယွန်မာချက်ကလည်းပါရီမှာရေကူးပြိုင်ပွဲနောက်ထပ်ဖိုင်နယ်သို့ရောက်ရှိခဲ့ပါရယ်။အမေရိကန်နိုင်ငံမှာလီတကီဟာရေကူးပြိုင်ပွဲမှာတတိယအကြော်ကိုလာဒီဖန်အရီနာမှာ9မိနစ်46စက္ကန့်အရင်းအမျိုးသမီးမီတာ400ထပ်ဆင့်ပြိုင်ပွဲမှာငွေတစိပ်စုရရှိခဲ့ပါတယ်။လီဒဂီကအိုလံပစ်မှာဆွေ9ခုငွေ4ခုနဲ့ကြီးတစိပ်စုတစ်ခုအပါအဝင်ဆွေတစိပ်13ခုရရှိမှာဖြစ်ပါတယ်။အသက်28နှစ်အရွယ်ရှိပြီဖြစ်တဲ့ဟာမက်စာ
ဗော်ဒိုးနီမှာဆွဲမဲ့ဖွဲ့ကောင်းတဲ့တက်တောင်းတက်တာဖြင့်သူမရဲ့မီတာ1500အလွတ်ချန်ပီယံဘွဲ့ကိုဆက်လက်ထိန်းသိမ်းထားနိုင်ပါတယ်။သူဟာမီတာ400အလွတ်ပြိုင်ပွဲမှာစီးတစိတ်ကိုလည်းရယူခဲ့ပြီးဇနီးနေ့မှာမီတာ800အလွတ်ပြိုင်ပွဲမှာနောက်ထပ်ဆွေတစိတ်စုတစ်ခုရရှိလာမှာဖြစ်ပါတယ်။ Australia က9မိနစ်38စက္ကန့်နဲ့ဆွေတစိတ်စုရရှိခဲ့ပြီးတရုတ်က9မိနစ်42စက္ကန့်ဖြင့်တတိယနေရာရရှိခဲ့ပါတယ်ခင်ဗျာ။Manchester United အသင်းဟာ Fulham အသင်းကနေကွင်းလယ်ကစားသမား Scott McTominay ကိုပေါင်သန်း20နဲ့ဒုတိယအကြိမ်ကမ်းလှမ်းမှုလက်ခံခဲ့ပါတယ်။အသက်28နှစ်အရွယ်ကစားသမားဟာပြီးခဲ့တဲ့ရာသီက United အတွက် Premier League 32ပွဲကစားပြီးခဲ့ပေမဲ့14ပွဲကတော့ဝင်ပါလိမ့်မှာ Manchester City ကိုအနိုင်ရခဲ့တဲ့ FA Cup Final မှာအရန်ကုန်ကနေပါဝင်ခဲ့တာပါ Manchester United အသင်းဟာ Fulham ကွင်းကနေကွင်းလယ်ကစားသမား Scott McTominay ကိုပေါင်သန်း20နဲ့ဒုတိယအကြိမ်ကမ်းလှမ်းမှုလက်ခံခဲ့ပါတယ် United ဟာအဲ့ဒီကမ်းလှမ်းမှုကိုပယ်ချမယ်လို့မျှော်လင့်ထားပေမဲ့လည်း West Ham ကသူ့ကိုပြီးခဲ့တဲ့နွေရာသီကခေါ်ယူဖို့ကြိုးပမ်းခဲ့ပြီးတဲ့နောက် Scotland လက်ရွေးစင်ရဲ့အနာဂတ်ဟာမသေးကြတော့ပါဘူး Old Trafford အသင်းဟာကစားသမားအသစ်တွေဝယ်ယူဖို့နဲ့သုံးလကြာအနားယူရမယ့်နောက်ခံလူလီနီယိုရိုအတွက်ဒဏ်ရာရရှိဖို့ကြိုးပမ်းနေပြီးတော့တိုက်စစ်မှုရမက်ခေါ်လန်ကပြဿနာကိုပုံမူကြီးထွားလာစေခဲ့ပါတယ်။မက်တိုမီနီဟာသူ့ရဲ့ကစားသမားဘဝမှာအရေးကြီးတဲ့နှစ်တွေတည်းကိုရောက်ရှိနေပြီးတော့ပထမအသက်မှာပုံမှန်ပွဲထွက်ခွင့်ရတဲ့သူတစ်ယောက်ဖြစ်လိုပါတယ်။အသက်28နှစ်အရွယ်ကစားသမားဟာပြီးခဲ့တဲ့ရာသီက United အတွက် Premier League 32ပွဲကစားခဲ့ပေမဲ့14ပွဲကတော့ Wembley မှာ Manchester City ကိုအနိုင်ရခဲ့တဲ့ FA Cup Final မှာအရန်ကုန်ကနေပါဝင်ခဲ့တာပါ။ McTominay ဟာ San Diego Real BT ကိုဗုဒ္ဓဦးနဲ့ညကရာသီအကြိုနိုင်ရရှိမှုမှာနံပါတ်10နဲ့ပါဝင်ခဲ့ပါတယ်။ဒါပေမဲ့လည်း Bruno Fernandes က Euro 2024အတွက်လေ့ကျင့်ခန်းဆင်းပြီးတဲ့နောက်အဓိကအဖွဲ့မှာပါဝင်ဖို့ကြံရှိနေတဲ့ Mason Mount ကနွေရာသီအတွက် Saudi Pro League ကိုပြောင်းရွှေ့ပွဲရှိနေတယ်လို့လူအများကထင်မြင်နေကြတဲ့အချိန်မှာ Casemiro ကအသင်းမှာဆက်လက်ကြက်ခိုင်နေမယ်လို့ပြောလင်းနေပါတယ်။ Scott အတွက်နောက်ဆုံးမှသဘောတူညီချက်တစ်ခုပြီးမြောက်နိုင်ပါတယ်ရှင်။ Atletico Madrid အသင်းဟာ Real Sociedad အသင်းကစပိန်နောက်ခံလူ Robin Lenormand ကိုခေါ်ယူဖို့သဘောတူညီမှုရရှိခဲ့ပြီးဖြစ်ပါတယ်။အသက်28နှစ်အရွယ်ဗဟိုခံစစ်ကစားသမားဟာအခုနှစ်နွေရာသီမှာဂျာမနီမှာသူ့နိုင်ငံကို Euro 2024 Champion ဖြစ်အောင်ကူညီပေးခဲ့ပါတယ်။Atletico ကပြောကြားတဲ့အခါမှာကစားသမားဟာအားလည်းရပြန်လာတဲ့အချိန်ပြန်ပအပြောင်းရွှေ့ကိုတရားဝင်ပြုလုပ်သွားမှာဖြစ်တယ်လို့ပြောကြားခဲ့ပါတယ်။ Atletico Madrid အသင်းဟာ Real Sociedad အသင်းမှစပိန်နောက်ခံလူ Robin Lenormand ကိုခေါ်ယူဖို့သဘောတူညီမှုရရှိခဲ့ပြီးဖြစ်ပါတယ်။အသက်28နှစ်အရွယ်ဗဟိုခံစစ်ကစားသမားဟာအခုနှစ်နွေရာသီမှာဂျာမနီမှာသူ့နိုင်ငံကို Euro 2024 Champion ဖြစ်အောင်ကူညီပေးခဲ့ပါတယ်။အတန်လီတကိုကပြောကြားရမှာတော့ကစားသမားဟာအားလိုက်ရက်ပြန်လာတဲ့အချိန်မှာပြင်ပအပြောင်းရွှေ့ကိုလာမဲ့ရက်တွေမှာတရားဝင်ပြုလုပ်သွားမှာဖြစ်ကြောင်းပြောကြားခဲ့ပါတယ်။ Real Sociedad ဟာ La Liga ပြိုင်ဘက်အတန်လီတကိုနဲ့2023ခုနှစ်မှာ Copa del Rey Flag ကိုစကူးနိုင်အောင်ကူငင်ပေးခဲ့တဲ့ကစားသမားတော်ဦးအတွက်သဘောတူညီချက်ကိုလည်းအတည်ပြုခဲ့ပါတယ်။ Robin ဟာ2016ခုနှစ်မှာ Zubeda တို့ရောက်ရှိခဲ့ပြီးတော့ဆန်စီနဲ့နေရာဒီကြပြီးနောက်မှာသူဟာတတိယရာသီမှာပွဲဦးထွက်ခဲ့ပြီးပထမအသင်းမှာနေရာတနေရာရရှိခဲ့တယ်လို့ Real Sociedad ကပြောပါတယ်။သူ့ရဲ့တိုးတက်မှုဟာထိုးချွန်ခဲ့ပြီးသူ့ရဲ့တိုးတက်မှုဟာထိုးချွန်ခဲ့ပြီး Diary Uren ပြင်ပနဲ့ Gobari Fla အတွက်တရားဝင်ပွဲပေါင်း220ပွဲအထက်အထက်ရောက်ရှိခဲ့ပါတယ်။သူ့ရဲ့ဇွဲနဲ့ဂျေယိုတိတ်တမှုတွေကိုယနေ့ခေတ်ကစားသမားဖြစ်ပုံဖော်ပေးခဲ့တဲ့အပေါ်ကျွန်တော်တို့အမြဲတမ်းအမတ်ရနေမှာပါလို့လေ Real Sociedad ကပြောပါတယ်ခင်ဗျာ။မြစ်မရ Weekly Sport အစီအစဉ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်ပတ်တွင်မှလည်းထူးခြားတဲ့အကစားသတင်းတွေနဲ့အတူပြန်လည်ဆုံတွေ့ကြမှာသေးတယ်။ကြည့်ရှုအားပေးသူတယောက်ချင်းစီတိုင်းကိုကျေးဇူးထူးပဲတင်ရှိပါရစေ။